as we all know ကျွန်တော်တို့အားလုံးသိထားတဲ့အတိုင်းပါပဲတဲ့ teenagers and young adults စကြသက်တွေနဲ့လူငယ်လူရွယ်တွေဟာ very often ဆိုတာမကြာခဏပဲ influenced လွှမ်းမိုးခြင်းခံကြရတယ် by celebrities နာမည်ကျော်ကြတဲ့ပုဂ္ဂိုလ်တွေ films ရုပ်ရှင်တွေနဲ့ the type of books and articles they read သူတို့ဖတ်ရှုတဲ့စာအုပ်အမျိုးအစားတွေစောင်းပါးတွေရဲ့အမျိုးအစားတွေရုပ်ရှင်တွေနာမည်ကျော်ကြတဲ့ပုဂ္ဂိုလ်တွေရဲ့လွှမ်းမိုးခြင်းကိုဒါခံရတာတဘာဝပါပဲခံရပါတယ် hence ဒါကြောင့် they are quite likely သူတို့ကတော်တော်လေးကိုဖြစ်နိုင်ကြီးများပါတယ် to be misled လှည့်ပြားခြင်းခံရဖို့တော်တော်ကြီးသူတို့ဟာလှည့်ပြားခြင်းခံရဖို့တော်တော်ကြီးကိုအခွင့်အလမ်းများပြီးတော့အသေးပိုင်ထိုးမှတ်တဆင် acquire ရလာပါတော့တယ် ill manners and negative views မကောင်းတဲ့အကျင့်စရိုက်တွေဆိုးမြင်ဆိုးတဲ့အမြင်တွေနော်ဒါတွေကိုသူတို့ထိုးမှတ်တဆင်ရလာပါတော့တယ် there is ရှိပါတယ် still another institution နောက်ထပ်အတိုက်အဝန်းတစ်ခုရှိပါသေးတယ် that imparts manners အကျင့်စရိုက်တွေကိုဒါသွင်းပေးနိုင်တဲ့နောက်ထပ်အတိုက်အဝန်းတစ်ခုရှိပါသေးတယ်ဒါကတော့ the work domain လုပ်ငန်းခွင်ဖြစ်ပါတယ်နော် domain ဆိုတာနေပေဒီမှာတော့ work domain ဆိုတာလုပ်ငန်းခွင်လို့ကျွန်တော်ကတော့ဘာသာပြန်လိုက်ပါတယ်ပေါ့နော်အဲ့တော့လုပ်ငန်းခွင်ဆိုတဲ့ဒီအကျင့်စရိုက်တွေကိုဖန်တီးပေးနိုင်တဲ့သွင်းနိုင်တဲ့နောက်ထပ်အတိုက်အဝန်းတစ်ခုရှိပါသေးတယ် once a person gets a job လူတစ်ယောက်ကအလုပ်တစ်ခုရလိုက်တဲ့နဲ့တပြိုင်နက် his work domain သူရဲ့လုပ်ငန်းခွင်ဟာ becomes an added institution နောက်ထပ်တိုးလာတဲ့အတိုက်အဝန်းတစ်ခုဖြစ်လာပါတယ် to influence him သူ့ကိုလွှမ်းမိုးတဲ့နောက်ထပ်အတိုက်အဝန်းတစ်ခုဖြစ်လာပါတယ် for good or evil ဆိုတာကောင်းတာပဲဖြစ်ဖြစ်ဆိုးတာပဲဖြစ်ဖြစ်သူရဲ့လုပ်ငန်းခွင်ကလုပ်ပေါ်ကိုင်မဲ့တွေကောင်းမယ်ဆိုလို့ရှိရင်သူကလည်းလိုက်ကောင်းသွားမယ်သူရဲ့လုပ်ပေါ်ကိုင်မဲ့တွေကအကျင့်ပြတ်မယ်မကောင်းဆိုလို့ရှိရင်သူလည်းအကျင့်ပြတ်ပြီးတော့မကောင်းတဲ့သူတယောက်ဖြစ်လာနိုင်ကြီးရှိပါတယ်ပေါ့နော်